ိုကလေတစ်တော့တာမှသိသိတာမကြသေးဘူးမကြသေးမင်းနဲ့ဒီကိုဗစ်ဖြစ်တော့မှသိသွားတယ်မကြသေးတဲ့ခါကျတော့အခလေးတွေပြတယ်ဆိုင်ရညီမလေးတွေမမကြီးဒီမှာမမတချင်နေဆော့ထားတယ်အများကြီးပဲကျန်အဲ့တော့မမသူ့ကိုပြန်ပြောဖို့တခုလုံးမမသမီးရိုက်ပေးမယ်လားအမမတတော်အပိနေကြပြတ်တည်းအားလုံးပဲမင်္ဂလာပါမသူတချင်းလေးနဲ့ဆော့ပေးလို့ရှိရင်အရင်ကျေးဇူးတင်ပါတယ်ဗာပြည့်ညာပြည့်အဲ့ဒါလေးပြောရတာသူတို့ပြောရတာသူတို့ပြန်တင်ပေးရကိုကသိမကြွမ်းဘူးဒီဘက်ပိုင်းနေမှာအဲ့လိုမျိုးတကယ်တမ်းကျတော့အကုန်လုံးတိမရမှာလေအကုန်လုံးလုံးတက်မရမှာအော်တတော်လေးတွေကျတော့တကယ်တမ်းကျတတော်အရင်ဆော့တာဝါသနာသိမပါဘူးမသိဘူးကွာ Facebook ဆို Facebook လောက်ပဲကြည်တယ်။နေပါသတင်းကြည်တယ်ပါညာဆိုကိုကလည်းစိုင်းနေဆိုမအားဘူး။ဒါမှ TikTok တွေကဟိုကလစ်မလေးတွေစိုင်းကလစ်မလေးတွေလည်းလုတ်ပေးရလေသူတို့ကလည်းလုတ်ပြီးတော့ကျမမအဲ့ဒါလေးလုတ်မမတချင်းတွေလည်းဒီမှာဆော့နေကြရတယ်ဆိုသူတို့ကရိုက်ရိုက်ပေးတယ်။အဲ့ဒီတော့ကြာကိုကလည်းဝါသနာပါတာပေါ့ဝါသနာကငကူကပါလို့ပဲအမှုပညာလုတ်တာပဲဟုတ်တယ်မလား။အဲ့လိုမျိုးဆိုတော့အာသူတို့ရိုက်ပေးတာနဲ့ကိုကဆော့ဆူဆူတာပေါ့ဆော့လိုက်တာပေါ့ဆော့လိုက်တာအာ TikTok လေးတွေလည်းဟိုရှိပါတယ်TikTok လေးပုံစံမျိုးလေးတွေပဲတဲ့မမားတဲ့ရှားရိုက်တဲ့အဲ့လိုပြောတဲ့ကြာသူတို့တင်ပေးတဲ့အတိုင်းပဲကိုလုပ်တာပြောဆောင်မှုမရှိပါဘူးအဲ့မျိုးတော်နဲ့တော်သူလုပ်တော့လာခေါ်သေးတယ်လေပေါက်သွားတဲ့ခါကျတော့ဟိုရုပ်ဗီဒီယိုပေါ့အဲ့တုန်းကဗီဒီယိုရိုက်ဖို့ဗီဒီယိုမပြတ်သေးဘူးလေအဲ့ဒီတုန်းကလာခေါ်ဒါပေမဲ့ဝါသနာမပါဘူးကိုလည်းမရပါဘူးကွယ်ကိုကဘယ်လိုပြောမလဲတေးဥဆောင်မတက်ဘူးလေဝါသနာလည်းမပါဘူးဝါသနာလည်းမဖြစ်နိုင်ဘူးကိုယ့်ကိုသိတယ်အဆိုတော်တော့မှစစဆိုးတဲ့ချိန်မှာတော့ဆိုးနေတာပဲဆိုပြီးလည်းပြီးရောဟိုတီးလုံးမလာဘူးဆိုရင်နှခမ်းနဲ့ဇက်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 နဲ့တုံပြီးတော့တီးလုံးအသေးရမလားမဆိုးတဲ့ပိုက်ဆိုရင်လေအဲ့လိုတွေဖြစ်တာဘလို့ဝါသနာမရဘူးကိုယ့်ရဲ့တခြင်းတော်မှာတော်တော်လေးကိုခက်ခက်ကဲကဲနဲ့ရရတယ်အာဒီမတိယုတ်ဆောင်တာပေါ့နောက်ပိုင်းကျတော့အရင်တည်းဆိုင်တော့နည်းနည်းတော့ရဲလာတာပေါ့အာဗီဒီယိုလေးမှာငါဘာကြီးလို့မတန်းငါတို့တိယုတ်ဆောင်ကိုကပုံဝန်ချင်ဘူးပဲအရင်ကယူဆိုင်နေတာသူကငါ့ကိုကြည့်နေပြီးဟိုကလုံနေပြီးအဲ့လိုမျိုးလေးလောက်တာနဲ့ပဲအဲ့ဒီ throw ပဲကြောက်စိတ်ကဖြစ်နေတော့ဘလို့မှကိုမရဘူး interview ဆိုအဲ့ဒီလိုမဖြူတက်ပါဘူးစစတော့ကသူများတွေကတင်ပြီးအမဒီလိုပြောအမဒီလိုပြောအော်ဟုတ်ဘူးဟုတ်ကဲ့ဟုတ်ကဲ့ပြောလို့ဆိုလို့ရှိရင်တလွဲစီတွေပြောပြန်ရောအဲ့ဒါနဲ့ interview တစ်ခုလုံးမှဆိုလို့ရှိရင်သူတို့မှတင်ရတာချွေးတောင်ပြန်လို့စီကပကုံမဖြစ်ပဲနဲ့ဘာတွေပြောပြောမိပြောရပြောမိတယ်ကြောက်တာဒီကင်မရာကိုကြောက်တာအဲ့လိုတွေဖြစ်နေလို့အဲ့နောက်ပိုင်းကျမှလေအမမရိုက်သေးဘူးနော်တဲ့အမကိုကျမတို့အစမ်းမေးမှာပဲတဲ့အဲ့ဆိုအဲ့ဒါကျတော့ okay ွာတဲ့အဲ့လိုမျိုးလုပ်တာကြောက်တတ်တာပြောပြဟုတ်ကိုကလည်းစဉ်းစားရပါဘူးစဉ်းစားရပါပြီကိုလည်းနည်းနည်းပပဟိုအရင်တက်စာရင်တော့မစိုးလာဘူးပေါ့နော်အဲ့လိုမျိုးပါဒါတော့မှအများကြီးအားမရဘူးလို့ပြောတယ်လေဒယ်ဒီတို့ဟိုမှာဘာလို့မှလဲတမီးရဲ့တမီးအမှုပညာမလုံနေတော့စီးပွားရေးပဲလုပ်တော့ဖီးရဲ့ဟုတ်ကဲ့ပါဒါပေမဲ့အင်တိုင်ရင်တော့တမကုံသွားမှာပါတဲ့အမအမျိုးသားပြောတယ်လေပါလေတက်တော့တာမှတိတ်တိတာမကြသေးဘူးမကြသေးမင်းနဲ့ဒီကိုဗစ်ဖြစ်တော့မှသိသွားတယ်မကြသေးတဲ့ခါကျတော့အခလေးတွေပြတယ်ဆိုင်ရညီမလေးတွေမမကြီးဒီမှာမမတချင်းနေဆော့ထားတယ်အများကြီးပဲကျန်အဲ့တော့မမသူ့ကိုပြန်ပြောဖို့တခုလုံးမမသမီးရိုက်ပေးမယ်လားအမမတက်တော့အပိနေကြပြတ်တည်းအားလုံးပဲမင်္ဂလာပါမသူတချင်းလေးနေဆော့ပေးလို့ရှင်အရင်ကျေးဇူးတင်ပါတယ်ဘာဖြစ်ညာဖြစ်အဲ့ဒါတွေပြောရသူတို့ပြောရစာသူတို့ပြန်တင်ပေးရဲ့အဲ့လိုမျိုးအပုဆိုတခါကြလို့ရှိရင်လေဟိုကိုကသိမကြွမ်းဘူးဒီဘက်ပိုင်းနေမှာအဲ့လိုမျိုးတကယ်တမ်းကျတော့အကုန်လုံးတိမရမှာလေအကုန်လုံးလုံးတက်မရမှာဟုတ်ဟုတ်ကဲ့ပါမသွန်သချင်းလေးတွေပေါ့နော်အဟောင်းလေးတွေရောအသစ်ကလေးတွေရောနားထောင်ကြရတယ်ကြိုက်နေတဲ့ကြရတယ်ပရိသတ်တွေကိုမသွန်ပြောချင်တာမသွန်သချင်းလေးတွေတော့လှုပ်ထားတာရှိပါတယ်ပေါ့နော်အချိန်နေနဲ့အချိန်ခါလေးအဲရှိတဲ့ခါကြလို့ရှင်မသွန်ချပြပေးမှာပါလို့မသွန် YouTube channel လေးမှာလည်းတင်ထားပါရယ်ပေါ့နော်တင်ပေးမယ်နောက်ပြီးတော့ခုနပြောသလိုမျိုး TikTok လေးလည်းဆော့ထားပါရယ်ပေါ့နော်တချင်းသစ်လေးတွေမှာပေါ့နော်အခုချိန်မှာတော့အပန်းဖြေအနေနဲ့ TikTok လေးတွေကိုလည်းဝင်ကြည့်ပါလို့အာချစ်တဲ့ပရိသတ်ကြီးစိတ်ချမ်းသာကိုချမ်းသာရှိပါစေဘေးဘီယာကြီးလည်းကင်းဝေးကြပါစေလို့မသွန်ကနေပြီးတော့အမြဲတမ်းဆုတောင်းပေးပါရယ်လို့ကိုကျေးဇူးရှင်ပရိသတ်ကြီးတွေအတွက်ပေါ့နော်ဟုတ်